ဟုတ်ကဲ့မြန်မာအစိုးရတဲ့လက်ထက်မှာနိုင်ငံသားရေးရမူဝါဒတွေနဲ့ပတ်သက်ပြီးတော့တန်တမန်လောကမှာနှစ်ပေါင်းများစွာအတွေ့အကြုံများခဲ့တဲ့တန်အမတ်ကြီးဟောင်းဦးလမောင်နဲ့အခုဓာတ်ရိုက်ဆက်သွယ်မေးမြန်းကြည့်ပါမယ်ရှင်။ဟုတ်ကဲ့အန်ကယ်ဦးလမောင်ရှင်နိုင်ငံသားရေးဝန်ကြီးဒေါက်ဆန်းစုကြည်ကအခုအစိုးရအဆက်ဆက်မှာကျင့်သုံးလာတဲ့ဒါနိုင်ငံသားရေးမှာဂျားနေမူဝါဒကိုဆက်ပြီးတော့ကျင့်သုံးမယ်လို့ပြောသွားတာတွေ့ရပါတယ်။အခုအစိုးရတဲ့ကဒါဒီမိုကရေစီရေးနဲ့ပတ်သက်ပြီးတော့အတိုက်ခံပွားကနေပြီးတော့အစိုးရအဖြစ်ပထမဆုံးဆောင်ရွက်ရမှာဆိုတော့ဘာတွေထူးခြားမှုတွေရှိလာနိုင်မလဲအန်ကယ်ဒီကိစ္စနဲ့ပတ်သက်လို့ထူးခြားမှုတော့မရှိပါဘူးအန်ကယ်နည်းနည်းပါးပါးအချင်းချုပ်ပြီးဖြေသွားပါမယ်နော်နော်မိမိတို့လက်ရှိမြန်မာနိုင်ငံရဲ့နိုင်ငံသားရေးမူဝါဒဟာလွတ်လပ်၍တက်ကြွပြီးနော်ဘယ်မလိုက်သောနိုင်ငံသားရေးမူဝါဒကိုဆက်လက်ကျင့်သုံးလျက်ရှိပါတယ်ဒါလည်းဒီဥစ္စာကခေတ်ဆက်ဆက်မှာလဲတုံးခဲ့ပြီးတော့2008ခုနှစ်ခြေခံဥပဒေမှာလဲပြဋ္ဌာန်းထားတဲ့ဒါကမူဝါဒဖြစ်ပါတယ်။ဟုတ်ကဲ့ပါအကဲအဲ့ဆိုရင်အိမ်နီးချင်းဟိုအင်အားကြီးနိုင်ငံဖြစ်တဲ့တရုတ်နိုင်ငံရဲ့နောက်ပြီးတော့အနောက်နိုင်ငံတွေရဲ့ဂျားမှာဒီမြန်မာအစိုးရရဲ့နိုင်ငံခြားရေးမူဝါဒကိုဘယ်လိုမျိုးထိမ့်သိမ်းဆောင်ရွက်သွားနိုင်မယ်လို့ထင်ပါတယ်လဲအကဲဘာတွေရောသတိထားသင့်တယ်လို့ထင်ပါတယ်လဲ။သတိထားမိပါတယ်။ဒီဥစ္စာကတော့ကျွန်တော်တို့ခုနနိုင်ငံတကာနဲ့ချစ်ခင်ရင်းနှီးစွာเนาะပူတွဲဆောင်ရွက်သွားမယ်ဆိုတဲ့အထက်မှာခုအချက်လက်တွေလည်းပါပါတယ်အဲ့တော့အဲ့ဒီကိစ္စကကျွန်တော်တို့အနေနဲ့အနောက်နိုင်ငံနဲ့เนาะကျွန်တော်တို့ခွဲလို့တွဲလို့မခွဲလို့မရပါဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့နိုင်ငံကဥမာအဖြစ်ဆိုလို့ရှိရင်ပြည်ပပုံကူတိမှာ10ဘီလီယံပဲရှိသေးတယ်အိန္ဒိယချင်းနိုင်ငံတွေကဆိုလို့ရှိရင်ထိုင်းတို့ဘာတို့အားလုံးဟာဘီလီယံ200ကနေပြီးတော့400လောက်ထိရောက်နေအဲ့လိုကွာခြားနေတယ်။ဘာကြောင့်လဲဆိုတဲ့အခါကျတော့ကျွန်တော်တို့အဲ့ဒီနိုင်ငံတွေကကျွန်တော်တို့ပေါ့လေဒီအာဆီယံနိုင်ငံတွေပေါ့အင်္ဂလန်နိုင်ငံတွေအနေနဲ့ကဒီ EU နဲ့ထူးထူးအမေရိကန်နိုင်ငံနော်ရဲ့ကျွန်တော်တို့ရဲ့ဈေးကွက်ကိုတက်လုံနိုင်တယ်တက်လုံနိုင်တယ်ဆိုတာ 35 to 45% လောက်အဲ့ဒါလုံနိုင်တဲ့အတွက်ပြပပုံကူနေခွာပြူတာအဲ့တော့ကျွန်တော်တို့နိုင်ငံကခဏိထီအောင်ဆန်ရှင်လေးကလည်းပြည်နည်းနည်းလေးဖြေလိုက်ပြေးလိုက်နဲ့သိပ်ပြီးတော့လေအပြည့်ဝမရှိသေးတဲ့အခါကျတော့ကျွန်တော်တို့ရဲ့ပြည်ပပုံကနိုင်ငံသားနိုင်ငံတကာဒီကုံသွယ်ဒီနိုင်ငံတကာကုံသွယ်မှုဟာကျွန်တော်တို့ရဲ့ဒီအာဆီယံနိုင်ငံကိုပဲ90ရာခိုင်နှုန်းလောက်တည်မှီနေရတယ်နော်ကျန်တဲ့ဥစ္စာရှိတယ်ပုံမှန် 3-4 ရာခိုင်နှုန်းလောက်ပဲလုံနိုင်တယ်အဲ့တော့ဒီကိစ္စနဲ့ပတ်သက်လို့ even တရုတ်နိုင်ငံကြီးတွေပင်လည်းကောင်းနော်ဒီကျွန်တော်အာဆီယံနိုင်ငံတွေလည်းကောင်းကျွန်တော်တို့ဈေးကွက်ကအမေရိကန်နဲ့ဥရောပဈေးကွက်ကိုမရလို့ရှိရင်မရပါဘူးသူတို့စီးပွားရေးကိုသူတို့နဲ့ဆက်ဆံမှုကိုပြတ်သွားလို့မရပါဘူးဒါကြောင့်မလို့ကျွန်တော်တို့ရဲ့နိုင်ငံသားရေးမူဝါဒစီပြီးနေဒီကလည်းစီးပွားရေးနဲ့ဆက်ဆံနေတဲ့အတွက်အဲ့ဒီအနောက်နိုင်ငံတွေနဲ့ဆက်ဆံမှုကတော့เนาะဒီကျွန်တော်တို့ခင်မင်းရင်းနှီးစွာနဲ့เนาะပုံမှန်လင်းလင်းဆက်ဆံသွားမှာဖြစ်ပါတယ်တစ်ဖက်ကလည်းတရုတ်နိုင်ငံနေနဲ့ကျွန်တော်တို့ကဘယ်လိုမှဟောပြလို့မရပါဘူး။ခဏိကျွန်တော်တို့ရဲ့ဒီနိုင်ငံရဲ့စီးပွားရေးကြည့်မယ်ဆိုရင်ကုံသွယ်မှုပြပပုံကုံသွင်းကုန်မှာနံပါတ်1ကတရုတ်နိုင်ငံမှာတခါတစ်ဖက်ကလည်း foreign direct investment နိုင်ငံသားရင်းနှီးမြှုပ်နှံမှုကြီးလို့ရှိရင်တရုတ်ပြန်နံပါတ်1ပါเนาะအဲ့တော့ကျွန်တော်တို့နဲ့စီးပွားရေးရကြတော့အိန္ဒိယချင်းလည်းဖြစ်တယ်เนาะကျွန်တော်တို့နဲ့ဟိုအမြဲတမ်းလည်းတစ်ဖက်ကိုတစ်ဖက်အကူအညီလည်းနောက်ပြီးတော့ခုနကမူကြီး900ငင်းချမ်းစွာအသူရှင်တွဲနေထိုင်ရေးဆိုတဲ့ဥစ္စာကျွန်တော်ဝင်းကျုပ်ချူဝင်လိုကနေပြီးတော့ဝင်းကျုပ်ဦးနုဝင်းကျုပ်နေရူးနဲ့ချသွားတာချသွားခဲ့တဲ့မူကြီး900ကလည်းရှိနေတယ်ဆိုတော့ဒီမူကြီး900ကိုတော့ဘယ်နည်းနဲ့မှကျွန်တော်တို့အားလုံးလက်မှတ်ထိုးပြီးတော့ကြီးညာထားတာဆိုတော့ပြဖြက်လို့လည်းမရဘူးဖောက်ဖြက်လို့လည်းမရဘူးအဲ့တော့နှစ်နိုင်ငံကတော့ချစ်ချည်ရေးကဟိုပြုတ်မှာပဲကျွန်တော်တနည်းခုသတိထားမိတာကတော့ဒေါ်စုကြည်ပြောတဲ့ပြင်ပြတဲ့အဲမှာနော်ပြည်သူကိုအခြေပြု၍ဆိုတာပြည်သူတွေမပိုင်မရဘူးဆိုတဲ့သဘောရှိတဲ့ခါကြတော့ဒီမြည်စည်းကိစ္စကိုပဲစီးပွားရေးကိစ္စလို့เนาะဘာပဲလို့ကျွန်တော်တို့ပြည်သူလူထုရဲ့ဆန္ဒကတော့ကျွန်တော်တို့ consensus ကိုယူရမယ့်သဘောရှိပါတယ်ပြည်သူလူထုရဲ့ဒီသဘောထားကိုအဲ့ဒါလေးတခုတော့ရှိပါတယ်အဲ့ဒါနဲ့ပတ်သက်တာကတော့ကျွန်တော်တို့ဒီလိုကိစ္စမျိုးလေးတွေမှာတော့ပြည်သူလူထုရဲ့ဆန္ဒကိုပါကျွန်တော်ထည့်သွင်းစဉ်းစားပြီးတော့မှเนาะဆက်ဆက်ပြီးတော့မှမူလကျွန်တော်ချမှတ်ထားတဲ့လွတ်လပ်ရဲ့ဒီလွတ်လပ်ပြီးတက်ကြွတဲ့နိုင်ငံသားရေးမူဝါဒကိုကျင့်သုံးသွားမယ်လို့ကျွန်တော်ညွှန်လင်းရပါတယ်။ဒါကတော့အခုအစိုးရတဲ့လက်ထက်မှာနိုင်ငံသားရေးမူဝါဒနဲ့ပတ်သက်ပြီးတော့ဘာတွေထူးခြားမှုရှိနိုင်မလဲဆိုတာကိုတန်တမန်အတွေ့အကြုံမှာနှစ်ပေါင်းများစွာအတွေ့အကြုံ sorry ပြန်ပြောလိုက်မလား
ဒါရောမြန်မာအစိုးရတက်လက်ထက်မှာနိုင်ငံသားရေးရမူဝါဒတွေနဲ့ပတ်သက်ပြီးတော့ဘာတွေထူးခြားနိုင်မလဲဆိုတာတွေနဲ့ပတ်သက်ပြီးတန်တမန်လောကမှာနှစ်ပေါင်းများစွာအတွေ့အကြုံရင်ကျက်လာတဲ့တန်အမတ်ကြီးဟောင်းဦးလာမိုင်နဲ့ဒါရိုက်ဆက်သွယ်မေးမြန်းတာဖြစ်ပါတယ်ဆက်လက်ပြီးတော့သတင်းတွေကိုတင်ဆက်ပေးပါဦးမယ်ရှင်